online မှာနာမည်ကြီးနေတယ်နောက်တိုင်းအဆင့်ထိပါနာမည်ကြီးနေတဲ့ဗီဒီယိုတစ်ခုကိုကျွန်တော်ဖွင့်ပြချင်ပါတယ်အဲ့ဒါတော့နေပြည်တော်မှာအာနာသိန်းတဲ့နေ့ကမနက်ခင်းအစောမှာကိုကာရလေးကျင်ကန်းလုပ်နေတဲ့အမျိုးသမီးကအာနာသိန်းတာကိုသိပုံမပေါ်တဲ့ဗီဒီယိုဖိုင်တစ်ခုကကဘာကျော်သွားပါတယ်အဲ့ဒီဗီဒီယိုဖိုင်ကိုကြည့်ရအောင်ပါခင်ဗျာနေပြည်တော်မှာအာနာသိန်းတဲ့နေ့ကအမျိုးသမီးသူကိုကာရလေ့ကျင့်နေတဲ့အချိန်မှာနောက်ကအာနာသိန်းမှုအတွက်အာနာသိန်းနေတဲ့အဲတမရော်ရဲ့ brain carrier တွေစကားတွေကိုတွေးနေရတာဖြစ်ပါတယ်ဆိုတော့ aerobic ကစားရင်လည်းကြီးကျက်ကစားကြပါဘေးပတ်ဝန်းကျင်ကိုလည်းသတိထားဖို့လိုပါတယ်ဆိုတော့ပြောကြရင်လည်းဒီနေ့နေ့ခင်းပိုင်းနောက်ဆုံးရတဲ့သတင်းကဏ္ဍကတော့ဒီလောက်နဲ့ပဲရနာခွင့်ပြုပါမကြခင်မှာပြန်လည်ဆုံတွေ့ကြပါစို့